ပါရေလကကြောက်လို့ပြောတာဟုတ်လားကိုရီမေးဖို့မဟုတ်ဘူးနဲ့တူတယ်နော် encourage လုပ်တာကိုပြောတာနဲ့တူတယ်ကိုရကဘလို့လဲရောစိတ်ပြေးပြီးတော့အကိုရဲ့အဲ့ဒါဒီနှစ်မှာပြန်ပြီးတော့ပြန်ထလာတဲ့ခါကျတော့ဒီနှစ်ပိုပြောတယ်လို့ခံစားတာ season 1เนี่ยပြောနေတာဟောကျွန်တော်ပြောတယ်ကျွန်တော်ငဖယ်ဖြစ်နေပြီဟုတ်ကဲ့ဟုတ်ကဲ့ဘယ်လိုလဲခဏလေးရှော့ပြောပါဦးရှင်ဘယ်လိုလဲမသိရတယ်မပြူဒီထဲမှာနေလာ16နှစ်လေးအရေးထူးနေပြီကိုလုတ်ဆရာရှိတာကိုလုပ်ရုံပါပဲပြီးတော့ကိုလုတ်တဲ့နေရာမှာကိုလုတ်ပေါ်စေရနာမှန်ဖို့ professional ပြီးတော့ဖို့ပဲအရေးကြီးတာပါပြောတာတွေအကုန်လုံးဟောတာ live ပြီးစဉ်းစားခန်းစားနေမယ်ဆိုလို့ရှင်ပြည်သူတွေအားလုံးဒီနေရာကိုဘယ်သူမှရောက်လာကြမှာမဟုတ်ဘူးဒီနေရာထိရောက်လာကြရဲဆိုတဲ့နေရာမှာလဲကိုစေရနာမှန်လို့ကိုယ့်ရိုချစ်တဲ့ပရိသတ်ရဲ့မေတ္တာမှန်လို့အဲ့ဒီအတွက်ကြောင့်ရောက်လာနိုင်တာပါဆိုတော့ကိုရီးယားတော့ကိုလုတ်ဆရာရှိတဲ့ဟာကိုဟိုစင်နာမမန် professional စံစံနဲ့ဆက်ပြီးလုတ်သွားကြမှာပါဟောကပြင်းနေဟိုကိုအောင်တဲ့ဟိုသာသလေးရဒီမှာအရောပို့ပြီးတော့အတောက်ကြီးစီပြောတယ်ဒါလေးလည်းပြောပြပါဦးဒီကတော့ဓာတ်ဝက်စားလေးတွေဝင်ရင်းနဲ့ဓာတ်ပုံလေးတွေရိုက်ဖြစ်သွားတာပေါ့နော်ဓာတ်ပုံလေးတွေရိုက်ဖြစ်ရင်းနဲ့ကျွန်တော်တို့ကတယောက်နဲ့တယောက်စနောက်ပြီးတော့တင်ပြင်းရင်းနဲ့တိုက်တိုက်ဆိုင်ဆိုင်ပဲဇလန်းလုတ်ပြီးတင်ပြတာအမကလည်းဇလန်းလုတ်တယ်ကျွန်တော်လည်းဇလန်းလုတ်တော့တိုက်တိုက်ဆိုင်ဆိုင်ဖြစ်သွားတာပါဟုတ်ဟုတ်မပြောဟုတ်တယ်လိုက်လို့မမီဘူးကျွန်တော်ပြောသလိုပေါ့အရန် strong ဖြစ်တဲ့ woman ပေါ့နော်ဒီနေ့တော့ပြပြကလိုက်လို့မမီတာဖြစ်သွားတယ်သူက indoor modern chin အမျိုးသားကြီးဖြစ်သွားတဲ့တကာလာမာလေးဟုတ်ကဲ့ဟုတ်ပါဆိုဒီမိုင်တော့ကကျွန်တော်ရဲ့ပြစ်ဆက်မှုရောဘယ်လောက်တိုက်တာဖြစ်ဒီနေ့ပါလဲပြစ်သက်တော့ဘယ်လောက်ထိဆက်ဆောက်လဲဟုတ်ပြပြရောတော့လဲလေဒါကို့မှာအပံပိုးတွေရှိလို့လုံးနိုင်တာပါအားလုံးကဝမ်းမီပံပိုးပေးတဲ့အတွက်ကြောင့်ပြပြဒီလောက်ထိသွားနိုင်တာပါအဲ့ဒီအတွက်ကြောင့်ပံပိုးပေးကြတဲ့သူတွေအားလုံးကိုလည်းကျေးဇူးတင်တယ်နောက်ပြပြရဲ့ကြိုးပမ်းမှုလေးတွေရောပရိသတ်ကအပတ်တိုင်းမှာအတိမတ်ပြုပေးတဲ့အတွက်ကြောင့်လည်းကျေးဇူးတင်တယ်အတိမတ်ပြုပေးတာမှာပြပြရောဒီ fashion တွေစူးစမ်းမှုတွေ comment နေတယ်မကအောင်ပြပြနဲ့အကူအောင်ရဲ့ပောက်ကရ80ပြောတာတွေအားစားဒီခံပြီးတော့သူတို့ခင်ဗျာအပြစ်မမြင်မဲနဲ့လေအချစ်တဲ့မျက်စိလေးနဲ့ကြည့်ပေးပြီးလိုက်ရီပေးကြရှာတယ်နော်ပြပြကပေါ့She just like us as well. She had no parent and is living as an orphan as well for 3 years. I've been with her a lot. အကူအောင်အားပေးရမှာပေါ့ဟုတ်တယ်မလားဟုတ်ပါလားအားပေးရအားပေးရမှာပေါ့ပြီးတော့မင်းတန်လေးရောဒါပထမဦးဆုံးရိုက်တဲ့ရုပ်ရှင်ဒါရိုက်တာအနေနဲ့ရိုက်တဲ့ရုပ်ရှင်လည်းဖြစ်တယ်ဦးမောင်ရောနောက်ပြီးအခါကျတော့ခက်ခက်ပါတယ်နောက်ပြီးကိုရီးယားနဲ့ဖက်ဆက်ပြီးရိုက်ကြတယ်ဒါမမီတို့လည်းဒါပါဝင်ကြတယ်ဆိုတော့ဒါကိုအားပေးရမှာပေါ့ဟုတ်ကဲ့ပျော်တာပေါ့ဒါကျွန်တော်တို့ကမနေ့ပြန်တပတ်ခါဆိုစပြန်တွေ့ကြရတော့မှာလေအဲ့တော့ပြောတာပေါ့ကိုမလာအားပေးတော့ဟုတ်ဟုတ်ကဲ့ပါအရန်ကျေးဇူးတင်ပါတယ်လို့တပတ်တပတ်ဒီထက်ပို့ပြီးတော့ဇက်ရှင်တက်စရာတွေပဲရှိပါတယ်လို့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့အိုင်ဒေါ်လည်းအားပေးပါပြီးလို့ရှိရင်စကွေးနဲ့တင်မဲ့ဒီကားလေးကိုလည်းတင်နေပေါ်ပန်လေးကိုလည်းအားပေးပါလို့ဟုတ်ကဲ့ပါကျေးဇူးပါ